မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ24ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မကဒီနေ့သတင်းတွေထဲမှာတော့ကိုကန်တက် MNDAA ကလာရှုမြို့ကတပ်ရင်းနှစ်ခုကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနောက်လာရှုမြို့ရဲ့အထီးဝင်ရောက်တိုက်ခိုက်နေပြီလို့မြို့ကန်တွေကပြောပါတယ်။အရခတက်တော် AA ကအမ်းမြို့နယ်ထဲမှာရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပ်ပခစစ်တိုင်းရုံးရဲ့ကာကင်းစခန်းတွေကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။သတင်းလွှာတွေထဲမှာတော့ခရီနီကစစ်ပေးရှောင်အယောက်200ကို9နှစ်တားဆက်ချားစီတဲ့ခရီးရထက်သွင်းပေးခဲ့တဲ့အကြောင်းသတင်းပေးပို့ချက်နေရင်နဲ့ဘုံကျဲတဲ့ကိစ္စတွေအပေါ်လူခွင့်ရင်အဖွဲ့တွေကဘလို့တုံ့ပြန်ဖို့ပြင်ဆင်နေပါတလဲမွန်ပြည်နယ်6ခွဒေသကစစ်ပေးရှောင်တွေကိုစစ်ကောင်စီကနေရက်ရင်းမှာပြန်လာနေဖို့ဖိတ်ခေါ်နေပေမဲ့ဘာလို့မပြန်ချသေးတာလဲဆိုတာနဲ့မလေးရှား MMA လူတစ်တပ်မှကချင်လူမျိုးတယောက်ဖိုင်နယ်ရောက်သွားတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိတ်ကနေတင်ဆက်ပြီးတော့မှာပါ။စစ်ကောင်စီရဲ့လာရှုမျိုးစောင့်တပ်ခလျာ41တပ်ရင်းနဲ့ခလျာ60စစ်တပ်ရင်းတို့ကိုကိုကန်တပ် MNDAA ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ပြီးနောက်လာရှုမျိုးထဲထိဝင်ရောက်တိုက်ခိုက်နေပြီလို့လာရှုမျိုးခံတွေကပြောပါတယ်။ဇူလိုင်လ23ရက်နေ့မှာခလျာ41တပ်ရင်းကိုအပြစ်တပ်သိမ်းပိုက်ပြီးစစ်တမ်းရုံးအနည်းရှိလာရှုကြီးလေရင်ကွင်းလမ်းခွဲထိကိုကန် MNDAA တပ်ကစစ်ကောင်စီတပ်ကိုဝင်ရောက်တိုက်ခိုက်နေတာပါ ဒီကနေ့ဇူလိုင်လ24ရက်နေ့မှာတော့လာရှုမျိုးထွက်မှန်းရော်လမ်းပေါ်ရှိခလျာ68တပ်ရင်းကိုအပြက်ရှင်တိုက်ခိုက်နေတယ်လို့လည်းစစ်မြေပြင်တရင်ကပြောပါတယ်ဇူလိုင်လ2ရက်နေ့ကစတင်ပြီးရှမ်းပြည်မြောက်ပိုင်းမြို့တော်ဖြစ်တဲ့လာရှိုးမြို့ကိုသိမ်းပိုက်ဖို့ကိုကန်တပ်ကထိုးစစ်ဆင်တိုက်ခတ်ရမှာစစ်ကောင်စီတပ်ဒုတိယပုံမူကြီးအဆင့်တဦးပုံမူ2ဦးအပါအဝင်စစ်တီအင်အား319ဦးလက်နက်ချအညံ့ခံခဲ့တယ်လို့ကိုကန်တပ်ကမနေ့ကထုတ်ပြန်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းအရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခတီရှိရာလာရှုကိုကိုကန်တပ်ဖွဲ့ကအပြင်းထန်ထိုးစစ်ဆင်နေတယ်လို့ရခိုင်ပြည်ဘက်မှလည်းအရခတပ်တော် AA ကအမ်းမြို့နယ်ထဲမှာရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခစစ်တိုင်းရုံရဲ့ကာကင်းစခန်းတွေကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ဒီနေ့ဇူလိုင်လ24ရက်နေ့အထိစစ်ကောင်စီရဲ့နပခစစ်တိုင်းရုံကာကင်းစခန်းအမှတ်1နဲ့2ကိုသိမ်းပိုက်နိုင်ခဲ့ပြီလို့ရှေ့တန်းသတင်းအရင်းမြစ်ကနရင်းရာကိုပြောပါရည်နဘာခစစ်တိုင်းယုံမကြစီရေးစစ်ကောင်စီဘက်ကလည်းကာကင်းစခန်း၅ခုထက်မနည်းကိုအခိုင်အမာတိစောက်နေပေမဲ့အဲ့ဒီထဲကကာကင်းစခန်းနှစ်ခုကိုတော့ AA ကသိမ်းပိုက်ထားတာဖြစ်တယ်လို့ပြောပါရည်နဘာခအနီမှာစစ်ကောင်စီတပ်နဲ့အရခတပ်တော် AA တို့အကြတိုက်ပွဲတွေနေ့တိုင်းနေ့ပါဖြစ်ပွားနေပြီးနဘာခဌာနချုပ်ကနေစစ်ကောင်စီတပ်ကလူထုတွေနေတဲ့ရက်ရွာတွေနဲ့တောတောင်တွေဘက်ကိုဆက်နှလုံးတွဲအတွဲလိုက်ရော့ကတ်ဒုံးတွေနဲ့နေတိုင်းပြစ်ခတ်တိုက်ခိုက်နေတယ်လို့လည်းအမ်းမြုတ်ကန်တွေကပြောကြပါတယ်ရှမ်းပြည်အရှိပိုင်းမိုင်းဖြတ်ခရိုင်မိုင်းရောင်မြို့နယ်ထဲကိုမိုင်းလာတပ်ဖွဲ့ဒါမှမဟုတ် SSA အရှိပိုင်းတို့အမြင်ရတဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် NDAA ကအင်အားယာချီပို့ဆောင်ပြီးဝင်ရောက်နေရာယူထားလိုက်တယ်လို့ဒေသခံတွေကရှမ်းတန်တော်ဆင့်ကိုပြောပါတယ်ဒီကနေ့ဇူလိုင်လ24ရက်နေ့နာနဲ့ပိုင်းမှာမိုင်းရောင်မြို့အနီးရှိဝမ်တုံဘုံကြီးကျောင်းအထိမိုင်းလာတပ်ဖွဲ့ရောက်ရှိနေရာယူထားတယ်လို့လည်းပြောပါတယ်မိုင်းရောင်မြို့ပေးပပတ်လယ်မှာစစ်ကောင်စီရဲ့ခြေမြန်တပ်ရင်း၄ခုနဲ့အမြောက်တပ်ရင်းတစ်ခုတို့ရှိတဲ့အပြင်မိုင်းယူမြို့နယ်ခွဲမှာလည်းအမှတ်1338နေချာဆောင်တပ်ရှိပါတယ်ဇူလိုင်လ10ရက်နေ့တုန်းကဝပီသွေးစည်းညူရေးတပ်မတော် UWSA တပ်ရင်အား2000ကျော်ကတနွေမြင့်နောက်ဖက်ချမ်းကိုကူပြီးတပ်ညာမြို့နယ်ထဲကိုအင်အားဖြစ်တင်းပါတယ်ထို့အတူ SSPP ရှမ်းတပ်ကလည်းအင်အားထောင်ကနန်းပို့ပြီးမိုင်းရဲမြို့ထဲကိုဝင်ရောက်နေရာယူထားခဲ့ပါတယ်မွန်ပြည်နယ်ရေးမြို့နယ်မော့ကနေရွာတက်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့အကြမနေ့ကစပြီးတော့ဒီနေ့အချိန်ထိတိုက်ပွဲတွေဖြစ်ပွားနေတယ်လို့ရေးမြို့ဒေသခံတွေကလွတ်လပ်သောမွန်သတင်းအေဂျင်စီ IMNA ကိုပြောပါရယ်အင်အား100လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းက
จุลัยล่ะ22日นี้รุ่งอ่ะวิญญาณเขตรับเชื่อปีมอกเนี่ยอยู่ที่ขอกงปอยอยู่ที่สี่ดีมาแต่ส่วนนี้ท่านนี่รับเชื่อไปได้ก็จุลัยผู้บังคับผู้ริบก้าอันนี้ก็วิญญาณพิฆาตใครนี่รับเชื่อไปอดีตใจป่วยเจ้าสิ่งสิบก้าอันนี้ส่งใจเจ้าส่งเขตเลยลูกสุบารีอาคุสิ่งสิบเจ้าเนี่ยใจป่วยพิบวานนี่เลยใจป่วยริการ์ดเจ้าหนูสิจ้ามุ่งพิจารณาดีเอดีจะเป็นช่วยที่ประเดี๋ยวผู้บังคับผู้ริบเชื่อไปเลย นั่นเองแกยังรักการอบพยานในรีดิโอเย่ในเซ็นทรัลซีเซมเอฟเชปารีที่ซีซิงโร่ในเซ็นยี่มาสันโอเจนยังคนนั้นสังอาเมริกันเองคนนั้นอีกคนที่สังอาเมริกาถูกเลือกตัวมาเชปารีอากูเสพยาเต็มวันเลยวันเสาร์ปีตัวมาบ้า กรีนีบีจากกันแล้วช่วยกังซีไอเอซีกับกรีนีเซชั่นมิวต์มีอย่างไหนอ่ะกูงานนี้สาตาเซชาสิเรกรีอ่ะกูแทบตัวเองไปเก็บไปเลยแต่สิ่งกูรู้กันแล้วว่าดีทั้งงานมอลเลมยากับซูซี่ทับไปเลยกรีนีบีทีมอสโซโปรโซเพคอนซาร์มิวเนอร์มากรีนีบีจากกันแล้วช่วยกังซีไอเอซีจะมาอยู่ทางไหนกูยิบไปปุ่มเนี่ยเองดาวเตอมิวต์มีอุ้ยในอ่ะกูงานนี้แค่ตาเซชานีพี่เด อินพลักรียาโกมิวต์มีเรื่องมาอุ่นด้วยเพื่อสิทธิ์ทั่วตัวเป็นเรื่องจะมาอยู่ว่าสามุปีไหนก็ได้ลูกกรีนีตาพัชยามามีอาทิตย์ KMS เอตาวินชิตูมาเบียร์กับเบียวบาร์เองที่การนี้เนี่ยบางจังลูกพิเลสรอตาเซชาสิจินาเวบอนอ่ะมิวต์มีเดียอันนี้เนี่ยอินทางเดียมิวต์มีเดียอันนี้เนี่ยในส่วนคลีแต่ยังในเดียวจะมาในส่วนนั้นเนี่ยใช้มาบอนอ่ะเอรีไอเอซีจะมาอยู่ฐานะมาทับไปเด็กงานนี้แค่ตาเซชานีอีเปปเปียสิกรียาโก กรีนีตาพัชยามามีอาทิตย์เข้มเอเซียล้านชงในเนมยูเนริพิเจทูมอสโซพรูโซเน่เพคอนซาเรมยูเนริกาจะมาอยู่วันนั้นด้วยกูจังจ้าบีตาเซชาลูเรอิงดาวเตมิวต์มีสิ่งกูพิวสุเกเรลูสโซบาร์เอรีตาเซชานิกูเทติดูมาเทติดูเรกูเซนซี่ยูเอเชปิมาตางานนี้ค่ะตาเซชานิกูเทปิราพิเจลูเปียวบาร์เอ มุ่งไปในมารอสิ่งสิ่งกาเลี้ยงใจใครได้เรื่องคุณเอาไปมาเป็นเพียงฉันเล่าสั่งรับไปดีกี่สั่งเนี่ยพัตตาลูมุ่งไปลูกคุยเพื่อนเนี่ยอยากพักเพื่อสิริกาเปลือยอยู่สั่งยอดตัวมันเลยสุรากูลุลละตัวมุ่งเดินเอเจนซี่กันนางว่าเดินเสพไปชาบาร์เอมุ่งไปในเดทุกที่เสียบลิฟต์ขับพี่ปอนี่เลยเดี๋ยวก็ตัวเนี่ยเจียวเนี่ยอยากกวาดตัวเที่ยวสิ่งสิ่งกาเลี้ยงใจกันในปัจจัยใจใครได้เรื่องเป็นทางเล่าสั่งรับเขาได้รู้สบาร์เอ ดีกว่าสิ่งก็ยังจีเล่นตัวก็ต้องพิวพิโรยัตตาพิดูดีสิยานิยาโก้เลี้ยงเนี่ยต้องพิวแต่ใครนี่ละก็ลูกคุยเย่ชอบฟังมูริโก้จีจีมามาเล่าสั่งนี่ได้ลูกมีตัวมีเนี่ยคลีดูคุยเย่สายาเล่าเชื่อตัวพี่แต่ไม่ตัวเจ้าก็สุดท้ายเลยเบสฮาวซึ่งเจ้าว่าปั๊มนะเบสก็ปวดเลยซึ่งเจ้าว่าสาวดูมาพิวเจ้ามาอายาตาพิดูดีมีอาจีเล่นเนี่ยตัวก็ต้องพิวพิโรยัตตาใครได้ก็มาพิถีอุลีที่ลูกเล่าด่ากันที่ลูกพิโรยที่ลูกยัน
ာတွင်မှဒေသံတိုက်ခိုက်မှုပေါင်း30ကြိမ်ထက်မနည်းပြုလုပ်ခဲ့တယ်လို့ဆိုထားပါဗျ။ပြည်သူတွေပေါ်ပြစ်မှတ်ထားပြီးကျူးလွန်နေတဲ့လူခွေးရေးချူပါမှုတွေကနိုင်ငံတကာချမှတ်ထားတဲ့လူခွေးရေးဆိုင်ရာဥပဒေအတိုင်းအရေးယူနိုင်ဖို့ဆောင်ရွက်တော်မယ်လို့မွန်ပြည်လူခွေးရေးဖောင်ဒေးရှင်းပရိုဂရမ်ဒါရိုက်တာနိုင်အိုင်မွန်ကအခုလိုပြောထားပါဗျ။စစ်ကောင်စီကတော့ဆင်းနဲ့ပတ်သက်တဲ့နီလာမားတွေအတုံးပြုပြီးတော့လူခွေးရေးချူပေါက်တာကများလာနေပြီဒီကိစ္စနဲ့ပတ်သက်ပြီးတော့လူခွေးရေးဖွဲ့တွေကရောမီဒီယာဖွဲ့တွေရောမှတ်တမ်းတင်ထားရမယ်ကဘာကတိအောင်ဖြစ်သမျှသတင်းတွေလွှင့်ရမယ်တပတ်မှလည်းတရားစွဲမှုတွေကခွေးလို့လို့မရတော့ဘူးတနည်းကြရင်နိုင်ငံတကာကချမှတ်ထားတဲ့လူခွေးရေးဥပဒေတွေကိုအတုံးပြုပြီးအရေးယူနိုင်ဖို့ပြောချင်တာကစစ်ကောင်စီအပေါ်ခွေးလို့မှုတွေကမရှိတော့ဘူးတနည်းကြရင်လွတ်လပ်သောနိုင်ငံအဖြစ်သို့ရောက်သွားသည်ဖြစ်စေဒီကလာကြာမှာပဲဖြစ်စီဒီကိစ္စတွေကိုဘဘကုလသမဂ္ဂကတိအောင်တင်ပြတော်မယ်ပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့မှာလေမွန်ပြည်နယ်ကျက်မြောမြို့နယ်ငပုအင်းကျေရွာကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုအပြင်းထန်လုံဆောင်ခဲ့တဲ့အတွက်
ကလင်းငယ်ပါဝင်တေရခန်ဆယ်ဦးကျော်တည်ဆောင်ခဲ့ရပြီးတော့20ဦးထံမှနေထိခိုက်ဒဏ်ရာတွေရရှိခဲ့ပါတယ်ရှင်မွန်ပြည်ကြိုက်မရောမြို့နယ်6နှစ်ခွရွာမှာစစ်ပေးရှောင်ဒေသခံပြည်သူတွေကိုစစ်ကောင်စီဘက်ကပြန်လည်နေထိုင်ခွင့်ပေးလိုက်ပေမဲ့ဒေသခံအများစုဟာနေရက်ကိုမပြန်ရဲကြသေးဘူးလို့ပြောပါရယ်။ဘာကြောင့်လဲဆိုတာကိုတော့တန်လွင် time ကအေမီဇန်ကသတင်းပေးပို့ထားပါရယ်။ချောင်းနှကွဒေသကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းစစ်ကောင်စီဘက်ကပြန်လည်ထိန်းချုပ်လိုက်ပြီးနောက်နေရက်ပြန်လည်နေထိုင်ခွင့်ပေးဖို့ဒေသခံတွေချင်းချင်းတောင်းဆိုခဲ့ပေမဲ့6လကျော်ကြာတဲ့အထိနေရက်ပြန်လည်နေထိုင်ခွင့်မပေးခဲ့ပါဘူး။ဒါပေမဲ့ဇူလိုင်22ရက်နေ့ကစပြီးမော်ဒမြိုင်ခြေဆိုင်ရှစ်တောင်တိုင်းစစ်ဌာနချုပ်တိုင်းမူခွင့်ပြုချက်နဲ့ချောင်းနှကွဒေသခံတွေကိုစစ်ကောင်စီတပ်ကနေရက်ပြန်လာနေထိုင်ခွင့်ပေးရခဲ့တာပါချောင်းနှကွဒေသခံတူကတော့နေရက်ပြန်လာချိန်မှာရွာလုံးကျွနီးပါတိုက်ပွဲတံကြောင့်ပျက်စီးသွားပြီးဖြစ်တဲ့အတွက်ဒေသခံအများစုပြန်လည်နေထိုင်တာမရှိသေးဘူးလို့တန်လွင်တိုင်းကပြောပါတယ်ကတော့ပြောရတော့ဝန်နေတော့အကိုကြီးကသူ့စီကပလာပလဲနေသူ့စီကတည်းကရောမကြောက်တဲ့အိမ်ရောအများကြီးကတော့တော်တော်ဟုတ်ရောတော့ဘာမြင့်ကျော်တော့စက်ကြီးမျိုးတော့တော်တော်ရတယ်အဲဝေဝေမြစ်ကြီးကိုရပြထားပါရအများကြီးရစစ်တာနည်းနည်းမင်းတော့မဟုတ်ဘူးမဟုတ်နည်းနည်းမင်းတော့နည်းနည်းမင်းကြီးကိုလည်းဖတ်ရဲလို့အောက်ကနေလည်းမနေတော့မနေလို့မလို့ချောင်းနှကွဒေသမှာပြီးခဲ့တဲ့နှစ်နိုဝင်ဘာ10ရက်နေ့ကစလို့စစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲရပ်ပေါင်း50ကြောကြာဖြစ်ပွားခဲ့တဲ့အတွက်ဒေသခံတွေရွာလုံးကျွတ်တင်းရှောင်ခဲ့ရပါတယ်။အင်ဂျီ600ကျော်ရှိတဲ့ချောင်းနှကွကြီးရွာနေအိမ်တွေဟာနှစ်ဖက်တိုက်ပွဲတွင်အင်ဂျီ300ထက်မနည်းထိခိုက်ပျက်စီးခဲ့ပြီးနေအိမ် 100 ကျော်လောက်ကလည်းမီးလောင်ပျက်ကျခဲ့ရတာပါ။တစ်ဖက်မှာတော့ချောင်းနှကွဒေသခံတွေဟာကြီးရွာပတ်ဝန်းကျင်မှာစစ်ကောင်စီတပ်ထောင်ထားတဲ့မြေမြုပ်မိုင်းကြောင့်ပြန်လည်နေထိုင်ဖို့ပါဝင်ဘဝလုံခြုံမှုအတွက်စိုးရိမ်မှုတွေရှိနေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။စစ်ကောင်စီဘက်ကချောင်းနှကွဒေသခံတွေကိုနေရက်ပြန်လာခွင့်ပေးလိုက်ပြီးနောက်ဒေသခံ100ကျော်လောက်သာနေရက်ပြန်လာနေထိုင်ကြပြီးစစ်ရှောင်ပြည်သူများစုကတော့လာရောက်နေထိုင်ခြင်းမရှိဘူးလို့ဆိုပါတယ်။နေရက်ပြန်လာတဲ့စစ်ရှောင်ပြည်သူတွေကိုတော့စစ်ကောင်စီတပ်ကမှတ်ပုံတင်တဲ့နာမည်စင်းတိုက်ဆိုင်စစ်ဆုံးမှုတွေရှိနေတယ်လို့သိရပါတယ်။မလေးရှားနိုင်ငံအခြေစိုက်တိုင်ပေါင်းစုံ MMA လူသစ်တန်းအဆင့်ချန်ပီယံသစ်ရှာဖွေပွဲမှာမြန်မာပြည်ပွားကချင်တိုင်းရင်းသားဂျိုးဆက်ဆွပ်ဒူအောင်ကဆီမီဖိုင်နယ်ပွဲကိုအနိုင်ရပြီးဘောလုပွဲကိုတက်ရောက်သွားခဲ့ပြီဖြစ်ပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ကချင်သတင်းဌာနကအခုမှအတွဲကပြောပြထားပါတယ်။အဲ့ဒီပြိုင်ပွဲကိုမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာကျင်းပခဲ့တာဖြစ်ပြီးဂျိုးဆက်ဆွပ်ဒူအောင်ကပြိုင်ပွဲကစားသမားဖြစ်တဲ့မလေးရှားနိုင်ငံသားကေဗင်စတီဗင်ကိုပထမအချစ်တွင်မှာပဲအလေးထိုးအနိုင်ရရှိခဲ့တာပဲဖြစ်ပါတယ်။အနိုင်ရရှိခဲ့တဲ့ပုံဂျိုးဆက်ဆွပ်ဒူအောင်ကတော့ခုလိုပြောပါတယ်။ဒါကငိုင်းနာပရက်ရှာဖောင်းနာတပွဲရရမှာပြောတယ်လို့တော့ပြောပါတယ်။ဒါပေမဲ့လည်းကျွန်တော်အတွက်ဖိအားရှိတာတော့နောက်ပွဲဆိုတော့ဒီပွဲအတွက်တော့ထူးထူးခြားခြားပြင်ဆင်တာတော့မရှိပါဘူး။ဘာလို့လဲဆိုတော့ training ပုံမှန်လေးလုပ်နေတာ။ဘာနာငါရော training ပုံမှန်ယူရပါမီထမငါရပုံမှန်ယူရ Joseph Sub Tuan ကတော့ kickball ဆင်6ပွဲထိုးတဲ့အထက်မှာ3ပွဲနိုင်3ပွဲရှုံးထားပြီးအရှိမလေးရှားနိုင်ငံမှာထိုးတက်နေတဲ့တိုင်ပေါင်းစုံပြန်ပွဲမှာတော့3ပွဲ slow အနိုင်ရကရှုံးပွဲမရှိခဲ့ပဲဘောလုံးပွဲကိုရောက်ရှိခဲ့လာတာပဲဖြစ်ပါတယ်။ဘောလုံးပွဲကိုတော့စက်တင်ဘာလ9ရက်နေ့မှာပြန်လည်ထိုးတက်သွားမှာလို့ကြေညာထားပါတယ်။ကဘာတော့တိုးတက်ပြောင်းလဲလာပြီးဆိုရှယ်မီဒီယာတွေတွင်ကြေလာတာနဲ့အမြတ်တက်ခဲရေးအားကစားတွေဖြစ်တဲ့တိုင်ပေါင်းဆောင်ရမ်ရမ်အေးဘောက်ဆင်လောက်ဝေးနဲ့မွေထိုင်းလိုအားကစားတွေမှာလည်းလူငယ်တွေအကြားစိတ်ဝင်စားမှုအလိုမြင့်တက်လာတာပဲဖြစ်ပါတယ်။တုံတန်ယုံကကေကိုအရင်မလုတ်ချင်ဘူးစိတ်ထက်တကယ်မရှိဘူးဆိုရင်ပေါ်ပူလာတစ်ခုပဲဖြစ်ချင်တယ်ဆိုရင်တော့မလုတ်ကရေရှင်မတော်နိုင်ဘူးဆိုရင်မလုတ်စီချင်ဘူးကြီးတင်းနံတကယ်စိတ်ဆုံးဖြတ်နှစ်ချထားပြီးဒီညမှာပဲလုံးဝရင်းနှီးမယ်ဆိုရင်တော့ okay ချက်Joseph Subdu အောင်1998ခုနှစ်ဖေဖော်ဝါရီ15ရက်နေ့မွေးဖွားခဲ့တာဖြစ်ပြီးရန်ကုန်တင်ကန်းကျွန်းမြို့နယ်မှာကြီးပင်းခဲ့တာပါ။မွေးချင်းငယ်ကောင်မောင်နှမ9ယောက်ချင်းမှအငယ်ဆုံးဖြစ်တဲ့သူဟာငယ်စဉ်ကတည်းကငယ်ကိုယ်တွေကြောင့်ကရာတေပညာရည်နဲ့ထိသွင်းမှုရှိခဲ့တယ်လို့ဆိုပါတယ်။2019လောက်မှာငယ်ကိုယ်တွေရှိတဲ့မလေးရှားနိုင်ငံကိုအလွတ်လို့ရောက်လာရင်2020ဘဝကျင်လောက်ကနေကစ်ပေါ့ဆင်နပန်စတဲ့တိုင်ပေါင်းစုံတွေကိုလေ့လာသင်ယူခဲ့တယ်လို့ပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။